New Year မှာအကင်ကင်စားဖို့စိတ်ကူးရှိရင်ကျွန်တော်ကင်တဲ့နီးလေးအတိုင်းလိုက်ပြီးကင်စားကြည့်လို့ရပါတယ်ခင်ဗျာအရန်ကိုလွယ်ကူပါတယ်ကျွန်တော်ကတော့ဘဲကောင်လုံးကိုကင်စားမှာဖြစ်ပါတယ်တကယ်လို့ကြက်ကိုကင်မယ်ဆိုလဲရပါတယ်ခင်ဗျာပထမဆုံးဘဲကိုရင်ကိုခွဲပြီးတော့အထက်ကလီစာတွေကိုထုံမယ်တေချာလေးပြောင်းအောင်ဆေးထားပါမယ်အသားကိုနှက်မှာကတော့ဘာတွေထည့်လဲဆိုရင်တော့ကျွန်တော်ကခရူးစီတစ်စုံပဲငယ်များကြီးအပြည့်တစ်စုံပဲငယ်များကြီးအကျဲနှစ်စုံနဲ့ရှာလကာကြီးတစ်စုံကိုထည့်ပါတယ်ပြီးရင်တော့အရသာတက်ကအချိုမုတ်လက်ဖက်စားစုံတစ်စုံစားလက်ဖက်စားစုံနှစ်စုံတကြားထမင်းစားစုံနှစ်စုံကိုထည့်ပါတယ်နောက်ပြီးရင်တော့အနံ့အရသာအတွက်ပေါ့နော်ဂျင်းနဲ့ကြက်သွန်ပြူထောင်းထားတာလေးကိုအရင်ညှစ်ပြီးထည့်ပါတယ်ခင်ဗျအရသာတွေအကုန်လုံးကိုတေချာနှက်ဆက်အောင်မွေပြီးရင်တော့ကျွန်တော်တို့ကအသားတွေကိုဝင်အောင်လို့စုပ်ပြီးတော့နယ်ပေးပါမယ်ခင်ဗျအရသာတွေတေချာနယ်ပြီးရင်တော့ကျွန်တော်တို့ကအထုတ်ပို့ပြီးတော့နှက်ထားပါမယ်ကျွန်တော်ကတော့အခု4နာရီလောက်နှက်ထားရတယ်ခင်ဗျတကယ်လို့ New Year တွေပါမှာกินမယ်ဆိုလို့ရှိရင်မနေ့တည်းကနှက်ထားပြီးတော့ညကြမှာกินစားရင်ပို့ပြီးတော့ကောင်းပါတယ်เนาะအခုစားပြီးတော့กินပါမယ်ခင်ဗျကျွန်တော်ကတော့ဘေးရတန်းနေမှာချိတ်ဖို့အတွက်အစင်မပြေလို့အလင်းမှာတန်းထိုးပြီးတော့အစင်ပြေလို့ပဲချိန်ပြီးกินလိုက်ပါတယ်တကယ်လို့ပုံးမရှိရင်လည်းဘေးမှာတိုင်းနဲ့တိုင်းစိုက်ပြီးတော့ချိတ်ပြီးกินလိုက်လို့ရပါတယ်ဒီနေရာမှာဘဲကတော့မားတဲ့အသားဖြစ်တဲ့အတွက်အနည်းဆုံး1နာရီခွဲလောက်တော့กินရပါတယ်တကယ်လို့ကြက်ဆိုရင်တော့1နာရီဝန်းကျင်လောက်ဆိုရင်တော့ကြက်ပါပြီခင်ဗျဘဲกินနေတော့ဘဲกินနဲ့တွဲစားဖို့စော်ကိုဆက်ပါမယ်ပဲငပိစော်ပေါ့နော်ပဲငပိအချိုကိုသုံးရမှာဖြစ်ပါတယ်ခင်ဗျဒါပေမဲ့ကျွန်တော်မှာပဲငပိအချိုမရှိဘူးအငံပဲရှိရတဲ့အတွက်အငံပဲတစွန်းထည့်ပါတယ်ပြီးရင်ပဲငမြရဲ့အကျဲတစွန်းထည့်ပါတယ်တကြားနှစ်စွန်းထည့်ပါတယ်ခင်ဗျပဲငပိအချိုဆိုရင်တော့တကြားလုံးမယ်မထင်ဘူးပေါ့နော်ပြီးရင်နောက်ဆုံးရေလေးနှစ်စွန်းထည့်လိုက်ပါတယ်ခင်ဗျဘဲကင်ရပြီဆိုရင်အိမ်မှာပြားရည်ရှိလို့ရှိရင်ပြားရည်လေးကိုအသားပူနေတုံးလေးတုံးလင်းပေးပါပြားရည်လေးကအနှံလေးလည်းပူမွေတယ်အရသာလည်းအချိုဓာတ်လေးလည်းပူသွားတယ်ပေါ့နော်ပြားရည်တုံးလိုက်လို့ရှိရင်တော့ပို့ပြီးတော့အရသာပိုကောင်းပါတယ်ခင်ဗျကျွန်တော်တို့ကနေမှာဆိုတော့ဆိုင်တွေကလည်းများများဆဆမရှိဘူးဘဲကင်တွေပါရောင်းတဲ့ဆိုင်တွေလည်းမရှိတော့စားကျင်လို့ရှိရင်ကိုယ်တိုင်ပဲလှုပ်စားရပါတယ်ခင်ဗျ New Year မှာအသားကင်ကိုကိုယ်တိုင်ကင်စားခြင်းသူတွေအတွက်လိုက်ပြီးတော့ကင်စားကြည့်ကြပါအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ